ချစ်တာနဲ့တန်ရောစင်ရှိတာမတူဘူးချစ်တယ်ဆိုတာတခဏလေးတွေ့လိုက်တဲ့အချိန်တွေမှာပဲလူတစ်ယောက်ကိုချစ်မိသွားနိုင်တယ်ဒီနေ့ချစ်မိပြီးနောက်နေ့မှလည်းချက်ချင်းပဲမချစ်နိုင်တော့တာမျိုးဖြစ်နေတယ်တန်ရောစင်ဆိုတာကချစ်တယ်ဆိုတာထက်ပိုလေးနဲ့တယ်တိဆောက်ရတဲ့ကာလတွေကလည်းအရန်ကြာတယ်လူနှစ်ယောက်မချစ်ဖဲနဲ့လေတန်ရောစင်ကြောင့်လက်ထပ်သွားကြတာရှိတယ်တန်ရောစင်ကချစ်တယ်ဆိုတာလည်းအပြောင်းလဲမရှိပါဘူးဒီနေ့တန်ရောစင်ရှိလေနောက်နေ့ပေါင်းများစွာရှိနေအောင်ပါပဲမုန်းနေတော့မှတန်ရောစင်ဆိုတဲ့စိတ်ကြောင့်စိတ်ထဲမှာတွေးနေပြီးတတိယနေပါအဲ့တော့တယောက်နဲ့တယောက်ချစ်တာအပြင်တန်ရောစင်ရှိသွားရင်ဘသူဖြစ်ဖြစ်မပြတ်ကြတာများတယ်ပြတ်သွားခဲ့တယ်အောင်တယောက်နဲ့တယောက်တရားပါမမိနိုင်ကြတာများတယ်တန်ရောစင်ဆိုတာကချစ်တယ်ဆိုတာတဲ့ပိုလေးနဲ့တလို့ပိုပြီးလဲဖြတ်တော့ရခတ်တဲ့ကြိုးတစ်ချောင်းပါအနေဝေးတဲ့ချစ်သူဘဝမှာအချစ်တစ်ခုတည်းနဲ့မတည်မြဲပါဘူးတန်ရောစင်နဲ့ရစ်ပတ်ပြီးမှဒီကြိုးကခိုင်မာတာအဲ့တော့လူတစ်ယောက်ကတန်ရောစင်အပြင်ချစ်တယ်ဆိုတာတဲ့ပိုပြီးချစ်တတ်တဲ့လူမျိုးတွေမှာခမဟာပါနေမယ်ဆိုရင်တော့သူများတွေထက်သုံးစားမကခံစားရမယ်ဆိုတာကတော့အသေးချပါပဲ